Hello, hello, mingla ba kamyan jono motivation English top con do le mo jono lo sia lo. Sorry, YouTube channel phi de ami English class ka ni bi jo so wa de. A hu ha jono sia lo online English a tin na playlist sia tin khan da sia chi khu mya tin khan da ba phi par de. Bi tin khan da ma ro jono lo congestion ya asa phi de jono self coordinate congestion ko le la ma phi par de. Okay, sa la ya. จอ self coordinate coordination မျိုးကိုတဲ့ဝါကျမ်းမျက်ဆက်ရတွင်သုံးပြီးတဲ့ဘလိုဝါကျတွေဆက်ဆက်ရမှာသုံးလဲဆိုတော့တကယ်ကြောင့်အကျိုးအကြောင်း cause and reason ပေါ့နော်ဒါမျိုးတွေကိုသုံးတဲ့ခါမျိုးမှာသုံးတဲ့နိုင်ရှင်မှု cause reason မျိုးမှာသုံးတဲ့အခြေအနေဝေဖန်ပြမှုတွေမှာသုံးတဲ့အကြောင်းပြတဲ့ခါမျိုးမှာသုံးတဲ့အချိန်စသည့်အပြင်ဖော်ပြတဲ့ခါမျိုးမှာသုံးတာဖြစ်ပါတယ် ဖော်ပြဆက်ဆက်ရတွင်သုံးတဲ့အတွက်ကြောင်းနဲ့ကြည်ကြည်ပြန်ပြန်ရှိပါတယ်အတော့များတဲ့ sagasa anesu go ta upama pe mya we lai par de de chong anesu lo da pyaw ba de ha ta ke di intermediate upper intermediate go jaw bi advanced ni ba shi ya lu de naw ma di congestion de go ta kha de le ja yin yor thwe da myo shi ya tu lo ko nai da de ya de ti tha ma so lu shin yin naw ta ke english sa tong pyu da kha so lu shin naw chong long ma impress atin ji se ma sa kong de me phit par de da chang ma di ha de go mat tha pe ba chong self coordinate congestion ga ta ke များပြပြီးတော့ရှုပ်ထွေးပါတယ်အဲ့အတွက်ကြိုပြီးပြောရှင်းပါတယ်ဒါမဲ့ဒီမှာတော့အတုံးများဆုံးကိုပေါ်ပြထားတာဖြစ်တဲ့အတွက်အကောင်လွယ်လွယ်ကူကူနဲ့ပြီးွားလိမ့်မယ်ထင်ပါတယ်ကျွန်တော် self coordinate coordination များကိုလည်းဝါကျဆက်တဲ့၎င်းတို့ကိုကျွန်တော် cause ဆိုတဲ့အခါမျိုးမှာသုံးတဲ့ cause ဆိုတာကကျွန်တော်ဖြစ်စေတဲ့အကြောင်းမျိုး s because thing ဆိုတဲ့သဘောမျိုးမှာသုံးပါတယ်s ဆိုတာကဲတို့ because ဆိုတာက to chang bo no yo sing so ra ka de ga so lo poun tan myo de tong la phit par de naw de da de chan lo cost phit de kha phit se de a chang go a chu chang go a chang go pya de kha myo ma tong la myo phit par de a chu chang pya de kha tong la phit de bo no naw de kwa chan lo comparison night chin mu pya de kha ma tong de ha phit par de night chin mu pya de kha ma tong de congestion ni ga lo chan lo just as to the more x although even though though whereas why ဆိုတဲ so ့ပုံစံမျိုးတွေဖြစ်ပါတယ်နောက်တစ်ခုကျတော့ condition အခြေအနေကိုပြတဲ့အခါမျိုးမှာဆိုလို့ရှိရင်တော့ even if to as long as to in case to provided that to providing ဒါမျိုးတွေကိုစကလုံးတွေတောင်းတယ်နောက်တစ်ခုကျတော့ place တွေကိုဖော်ပြတဲ့အခါကျတော့ wherever ဆိုတဲ့မျိုးတွေကိုတောင်းပါတယ်နောက်တစ်ခုကျတော့ reason ပေါ့နော်အကြောင်းပြချက်ပေးတဲ့အခါမျိုးဆိုလို့ရှိရင် in order that ဒါကြောင့်မို့ so that say yan ဆိုတဲ့မျိုးတွေကိုတောင်းတာဖြစ်ပါတယ်နောက်တော့ time အချိန်တွေကိုပြတဲ့အခါမျိုးဆိုလို့ရှိရင် after before as soon as once until once whenever why ဆိုတဲ့မျိုးတွေကိုတောင်းတာဖြစ်ပါတယ် okay congestion ညာအများကြီးပါပဲကျွန်တော်ဒီထက်မှာအသုံးများတဲ့အခါမျိုးတွေကိုရှင်းပြထားပေးပါတယ် self coordinate congestion များကိုတဲ့ကျွန်တော်အကျိုးအကြောင်းဆက်တဲ့အခါမျိုးမှာဆိုလို့ရှိရင်တော့ဘယ်လိုတောင်းလဲဆိုတော့ as she is a student she study all day long as ကျောင်းသားတယောက်ဖြစ်လို့သူမကျောင်းသားတယောက်ဖြစ်လို့တနေကုန်တနေခန့်စာပဲလေ့လာနေပါတယ်စာလေ့လာရတယ်စာလေ့လာတယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်နောက်တစ်ခုကျောင်း because နဲ့သုံးမယ်ဆိုလို့ရှင် she study all day long because ဘာကြောင့်လဲဆိုတော့ she is a student သူမကကျောင်းသားတယောက်ဖြစ်ကျောင်းသူတယောက်ဖြစ်လို့ဖြစ်ပါတယ်ဆိုတော့ဟာမျိုးပြန်နောက်တစ်ခုကျွန်တော်တို့ night shift moon တွေမှာဆိုလို့ရှင် even though ပေါ့နော်ကျွန်တော်အတုံများတဲ့ဟာ even though ဆိုလို့ရှင် even though she study hard သူစာကြိုးကြိုးစားစားနဲ့စာကြိုးစားပေမဲ့ she fails the exam to စာမွေးပွဲကျတယ်ဘောနော်ဒီမှာ studies ဒီမှာကျွန်တော် why go အပြောင်းပြီး es ပေါင်းတယ်ဘောနည်းနည်းမေ့သွားပါတယ်အဲ့တော့ဖြစ်တွေ့ပေးပါ okay နောက်တစ်ခုကျွန်တော် why she is outside how friend visit her why ဆိုတာကစင်တွင်ဆိုတဲ့သဘောမျိုးဖြစ်ပါတယ် why သူမအပြင်ကိုရောက်နေတဲ့အခါမှာ how friend visit her သူမကို live သူမစီကိုသူတငယ်ချင်းနဲ့အလေးလာကြတယ်ပေါ့နော်နောက်တော့ကျွန်တော်တို့အရှင်နေနဲ့ဝေဖန်မှုကိုပြတဲ့အခါမျိုးပဲဖြစ်ပါတယ်ကျွန်တော်ဘာလဲဆို if you study her mean that စာကြိုးကြိုးစားစားနဲ့စာကြိုးစားမယ်ဆိုလို့ချင်း you will pass the exam in စာမွေးပွဲ only မယ်ဆိုတဲ့သဘောမျိုးဖြစ်ပါတယ်အရှင်နေတို့ဝေဖန်ပြတဲ့ဒီ condition တွေပဲဖြစ်ပါတယ် even if you are trying to get it you are too late even if ဆိုတာကလင်းတောင်မှဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ် you are trying to get it me trying to get it me ရဖို့ကြိုးစားနေရတောင်မှ you are too late me တိတ်ကိုနောက်ကျသွားပြီဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်အကြောင်းပြဆိုလို့ရှိရင်တော့ကျွန်တော်တို့ so that say ရင်ပေါ့နော်ကျွန်တော် she learn english so that she can study abroad သူနိုင်ငံခြားမှာစာလေ့လာနိုင်စေရန်စာလေ့လာနိုင်ဖို့အတွက် she learn english သူအင်္ဂလိပ်စာကိုလေ့လာနေတယ်ဒီမှာ learn မှာ s ကျန်ခဲ့ပါတယ် sorry ပါကိုမဘက်ကိုပြနေရတာနည်းနည်းအချိန်ကုန်ပါတယ် sorry ပါကျွန်တော်နည်းနည်းလော်လော်လေးနဲ့စာရိုက်ထားတဲ့ခါတော့ကြံခဲတာမျိုးဖြစ်ပါတယ်
chain piare kamyo so lo shin da after the before do tong ba le after so la pin now so la dei mi phyo ba le after she has her dinner tu nyan ne sa sa bi da kha sa bi den naw sa bi da kha she watch tv tu tv chi ne le so le a dei mi phyo ba phit ba le naw tuk before so la ma tai mi phyo ba le before she go back tu a ya ma taw khin she brush her teeth tu တော်တယ် တိုက်တယ် ဆိုတာမျိုးဖြစ်ပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒါကတော့အတုံးများတဲ့ပုံစံတွေကိုဖော်ပြခဲ့တာဖြစ်ပါတယ်ဒါတွေကို ရထားမယ်ဆိုလို့ရှိရင်တော့တော်တော်စကားပြောစာရေးတဲ့ခါမှာတော်တော်အသုံးဝင်ပါတယ် ဒါတွေအတုံးများတဲ့ဟာတွေကိုပြန်ပြီးဖော်ပြပေးတာဖြစ်ပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော်အစားနဲ့ဆုံးဖြတ်ကြည့်ပေးတော့ကျေးဇူးတင်ပါတယ် နားလေတယ်လို့ကမန့်မန့်ပေးပါမေးခွန်းမေးပေးပါနောက်တစ်ခုကျတော့ကျွန်တော်text တော်ပြီးတော့ဖြည့်ပေးပါနားလေမှုစကဲကိုလည်းမြင်းစစ်လိမ့်မယ် ပို့ပြီးတော့လဲရှင်းသွားလိမ့်မယ်โอเคကျွန်တော်တို့နှုတ်ဆက်မှတ်ရှင်ရောက်လာပြီမို့လို့အားလုံးပဲ subscribe လေးတွေလုပ်ထားပေးလို့ရှိရင်တော့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်โอเคအားလုံးပဲ see you ပါဗျာကျွန်တော်နောက် lesson တွေမှာပြန်တွေ့မယ်ကျွန်တော်ဒီ lesson တွေကျွန်တော်လုပ်ပေးထားတဲ့လုပ်ပေးနိုင်တဲ့လောက်ပေါ့เนาะကျွန်တော်လုပ်ပေးထားတဲ့ဟာမျိုးကျွန်တော်လိုအပ်ချက်တွေလည်းအများကြီးရှိလိမ့်မယ်လို့ထင်တယ